fact ဆိုတာလည်းရှိတယ်အဲ့တော့မျိုးသမီးကိုဦးစားပေးရမယ်ကျွန်တော်ကမတမ်းမြေအောင်တင်တယ်သူကလည်းအလှပြင်ညီနေတယ်ဆိုတာနဲ့ကျွန်တော်ကအရင်တက်လာအဲ့တော့ခုနပြောတယ်လို့ပေါ့လေကျွန်တော်ကအမှန်ပြောရမယ်ဆိုရင်ခုနကိုထိန်လေးလည်းပြောရတယ်စာပေဟောပြောပွဲတွေလိုက်ပြီးတော့ဟောပြောတဲ့အလေးထားမရှိပါဘူးအဲ့တော့ဗမာပြည်မှာဘယ်ဟိုမှလိုက်မပြောဘူးကျွန်တော်ဒါဟောပြောပွဲရသည်ကျွန်တော်မိတ်ဆွေတွေတကယ်ချင်းတွေပြောကြပါတယ်သူတို့နားတော့မနာအောင်ကျွန်တော်လုံးဝမပြောဘူးမပြောရတဲ့အကြောင်းတွေကလည်းရှိတယ်ပေါ့လေဒီမှာတော့မပြောတော့ပါဘူးအဲ့တော့ဒါပေမဲ့ဗမာပြည်မှာညင်းလို့ရရင်ကျွန်တော်မနစ်ကလန်ဒန်ရောက်သွားတော့ညင်းလို့မရဘူးလန်ဒန်ရောက်သွားတော့ကျွန်တော်ဟောပြောပွဲတစ်ခုဒါကိုတိန်လင်းရပဲယုံသွင်းမှာကျွန်တော်နဲ့ခင်အောင်အေးပေါ့လေကြပြရွတ်ဖို့ကျွန်တော်တို့ကမနစ်ကအောက်တိုဘာမှာပေါ့လေလန်ဒန်ရောက်သွားပြီးတော့ကြပြကိုတပတ်လောက်လှည့်ပြီးတော့ရွတ်တယ်အင်္ဂလန်မှာနောက်ကြတော့သူ့အိမ်ပေါ်မှာကျွန်တော်တပတ်လောက်တောင်းတင်းနေတယ်လန်ဒန်မှာလဲဖို့ပတ်ဖို့ပေါ့အဲ့တော့ तू ကကျွန်တော်ကလည်းညင်းကျင်ပေမဲ့ညင်းလို့မရဘူးသူ့အိမ်ပေါ်ခေါ်တင်ကျွေးထားတော့ကျွန်တော်ကလည်းလက်ခံလိုက်ရတယ်အဲ့ဒါနဲ့ကျွန်တော်လည်းဇက်ပြက်သွားတယ်ဆိုတော့လန်ဒန်မှာဇက်ပြက်တာပါအဲ့တော့ရေကိုဒီမှာကြတော့ညင်းမယ်ဆိုရင် तू ကလည်းပြောဦးမယ်ခင်ဗျလန်ဒန်တော့ကပြောပြီးဒါဒီမဲဇလီကုန်းကြမှာညင်းရလားဆိုပြီးတော့အဲ့တော့ကျွန်တော်တစ်ချက်မေးပါတယ် तू ကတယ်လီဖုန်းဆက်ပြောတယ်ကိုရဲ့စာပေခေါ်ပြောပဲတခုတဲ့ရှိတယ်ခင်ဗျလက်ခံပေးပါတဲ့ကျွန်တော်ကဘယ်ပွဲလဲကျွန်တော်မေးတာပေါ့လေဘယ်ပွဲလဲဆိုတော့ဘူအောင်ကျော်စိန်ရတူးတဲ့အဲ့တော့ကျွန်တော်ကဒီလိုပွဲမျိုးကတော့ခုနလည်းသူပြောသွားပါပြီဘူအောင်ကျော်ရဲ့အရှိန်ကဘယ်လောက်ကြီးတယ်လဲဆိုတာကျွန်တော်တို့ငယ်ငယ်တည်းကိုကလေးစားရတဲ့ပုဂ္ဂိုလ်အဲ့တော့ဒီလိုပွဲမျိုးဆိုရင်တော့ကိုတိတ်လေးတိတ်ပြီးတော့ကြီးကြီးကျယ်ကျယ်ဖိတ်เสียရမလို့လက်ဖြောက်တီးလိုက်ရင်တော့ကျွန်တော်တို့ကအမိနဲ့လာမယ်ပွဲပဲဟုတ်လားအဲ့တော့ဒီပွဲမျိုးဆိုတော့ဟုတ်ပြီကျွန်တော်လက်ခံမယ်ကျွန်တော်တိတ်သဘောကျတယ်ဒီလိုပွဲမျိုးပြောခွင့်ရမယ်ဆိုကျွန်တော်အရန်ဂုဏ်ယူတယ်အဲ့တော့ဘ누구တွေနဲ့ပြောရမှာလဲကျွန်တော်ကအဲ့လိုပွဲလဲရွေးပါတယ်လူလဲနည်းနည်းရွေးပါတယ်အမှန်တိုင်းပြောရမယ်ဆိုရင်ဒီမတိုင်မင်မနှစ်ကလည်းကျွန်တော်ပွဲတစ်ပွဲပြောရတယ်ညင်းလို့မရလို့အဲ့ဒါဘာပွဲလဲဆိုတော့ဝါခဲမလုတ်တဲ့စာကြည့်တိုက်ဖွင့်ပွဲပေါ့လေဥနုစာကြည့်တိုက်ဥနုကလည်းကျွန်တော်လေးစားတဲ့ခုနနိုင်ငံရေးသမားတွေမှာတဦးပါဝင်ပါပဲဥနုရဲ့စာအုပ်မိတ်ဆက်ပွဲလေးဟုံးမှာလုတ်တယ်ဟုံးမှာလုတ်တော့ဥတာတေစနေသားဆိုတဲ့စာအုပ်ပေါ့လေအဲ့တော့မိတ်ဆက်ပွဲမှာကျွန်တော်သွားစကားပြောရတယ်အဲ့ဒီပွဲရောက်လာတဲ့ဥနုသမီးတွေဒေါ်ဆဆန်းနုတို့ဒေါ်တတနုတို့ကကျွန်တော်စကားပြောပုံကိုသဘောကျသွားတယ်ထင်ပါတယ်ကျွန်တော်ကလည်းပြောတယ်ဗိုလ်ချုပ်ကိုလွတ်လပ်ရေးပြည်သူ့ကာလို့ပြောလို့ရှိရင်အဲ့ဒါဥနုကိုလည်းကျွန်တော်ကတော့ဒါဒီမိုကရေစီရဲ့ပြည်သူ့ကာလို့ပြောချင်တယ်ဆိုတာအဲ့ဒီလုံးနဲ့ပဲသဘောကျသွားလားမသိဘူးဒီချိန်ကလူတွေကတော်တော်များလာတော့အဲ့မှာလက်ကုပ်ထတီးကြတာအဲ့ဒါနဲ့ဒေါ်တတနုကဒီဝါခဲမဥနုစာကြည့်တဲ့ဖွင့်ပွဲလုပ်တော့ကျွန်တော်ကိုဖိတ်ပါတယ်အဲ့တော့ကျွန်တော်လည်းမငင်းပါဘူးကျွန်တော်လေးစားတဲ့ပုံကိုယ်တွေလည်းဖြစ်တယ်နောက်ပြီးတော့စာကြည့်တိုက်ပေါ့လေစာကြည့်တိုက်ဆိုတာလည်းဒါကျွန်တော်အသေးနဲ့တုန်းကိုတော်တော်ကိုဆွဲယူနိုင်တဲ့ကိစ္စပါအဲ့ဒါနဲ့အဲ့ဒီမှာကျွန်တော်သွားပြောပါတယ်ဒီပွဲမှာလည်းဒီလိုပဲကျွန်တော်ကဒါဘိုးအောင်ကျော်ပွဲဆိုတော့ဟုတ်ပြီဒါပေမဲ့ဘသူတွေနဲ့တွဲပြောရမှာလဲကျွန်တော်ကဒါမေးသေးတယ်ကျွန်တော်ကပွဲရွေးတယ်လူရွေးတယ်ဆိုတော့အဲ့ခုနမင်းကိုနိုင်နဲ့တမ်းမြေအောင်နဲ့ဒါကတော့ရွေးစရာကျွန်တော်တို့ညင်းစရာအကြောင်းမရှိဘူးကျွန်တော်ဒါနှစ်ပေါင်းများစွာခင်လာတဲ့ညီတွေညီမတွေနောက်ဂျင်မီဟိုဒါနောက်တိုးရပါလေအဲ့တော့ဒါသူတို့ကငယ်ပင်ငယ်တော်လဲကျွန်တော်အမှန်တန်လေးစားတဲ့လူတွေเนาะအပြင်မှာလဲချစ်ပါတယ်ချစ်တယ်ဆိုတာကျွန်တော်တို့ဟိုကြပြာရေးတဲ့သူအချင်းချင်းမို့လို့အဲ့တော့ကျွန်တော်ကဟုတ်ပြီလာပြီဆိုပြီးတော့ကျွန်တော်ဒီရောက်လာတာပေါ့လေအဲ့တော့ဒီဟောပြောပွဲစင်ပေါ်တက်လာတယ်အဲ့တော့ခုနပြောသလိုပဲအဲ့တော့ဒီရောက်လာတဲ့အခါကျတော့ဒီမဲဇလီကုန်းသားတွေနဲ့ပတ်သက်လို့ကျွန်တော်မှလည်းဒီပဋ္ဌာန်းဆက်ရှိတာလေးတော့ကျွန်တော်နည်းနည်းပြောချင်ပါတယ်ခုနဒါကိုထိန်လင်းပေါ့လေဒါကိုထိန်လင်းဆိုတဲ့ဒါကျွန်တော်နဲ့ဟိုတော်တော်ကြီးကိုခင်မေးကြီးတဲ့ပုံကူပါပဲเนาะသူကလည်းခုနဒါပီကီလည်းခုနပြောသွားပါပြီကိုထိန်လင်းကလည်းဘယ်လိုဖြစ်လဲဆိုတော့ तू ကမဲဇလီကုန်းသား तू ကចောင်းသားအရွယ်လောက်တဲကိုကဘိုးအောင်ကျော်နဲ့ပတ်သက်ပြီးတော့ဒီအချိတ်ခဲတွေရှိတယ်เนาะဘိုးအောင်ကျော်ကိုခုနနေချက်လက်ပါစီနော်စစ်ပါရီတွေကနေပြီးတော့ရိုက်လို့ဒါကြဆုံးသွားတယ်ဆိုတော့ဗြိရှက်နေချက်ပေါ်သူကအညှိုးတေးတော်တော်ကြီးကြီးမားမားနဲ့ကြိုရင်ကလေးစားချေဖို့ကြိုးစားနေပုံရတယ်အဲ့ဒါနောက်ဆုံးမှဗြိရှက်တမတ်ခိုးပြေးတဲ့ဘဝရောက်အဲ့ဒါတော့ तू ကတော့အမှန်ကျိန်းသေးတယ်ဗျကျွန်တော်က Elizabeth ဘီမလောက်မှန်းထားတာတဲ့ तू လင်းယူတာစောသွားလို့တဲ့အဲ့တော့ကျွန်တော်ကသူ့တွေ့တော့မေးပါတယ်အခုအိမ်တော်ကြပြီးတော့လဲကိုထိန်လေးခမရောခေါင်းနံပါတ်တုတ်တဲ့ရိုက်ခါလားဆိုအဲ့တော့ तू ကဟိုနံပါတ်တုတ်တဲ့တော့ရိုက်ပခါပါဘူးဗျာတခါတည်းလေးစိတ်ဆိုးရတော့ခေါင်းခောက်တယ်တဲ့
အဲ့တော့ဒါကမက်ဆီဒီဂုံးသားတွေရဲ့တတ်တီပေါ့လေနောက်ခုနတက်သွားတဲ့မျက်မြင့်မှုဒါလည်းမျက်မြင့်မှုလည်းနှစ်ပေါင်းများစွာရန်ကုန်တက်လာကျွန်တော်ညီတွေလိုပါပဲကြပြရေးကြတယ်ကြပြရေးတော့ခင်တယ်အဲ့တော့ခင်တော့သူတို့ကလည်းလွန်ခဲ့တဲ့အနှစ်30လောက်ကထောင်နေပြကြပြရေးပြီးသူနဲ့တွဲတဲ့အားရှိသေးတယ်မြင်ဦးမြင့်အခုဇာညိုရေးတဲ့မြင်ဦးမြင့်ပဲအဲ့သူတို့နှစ်ယောက်ကခုနကြပြလဲရေးလူလဲလူငယ်20ကျော်တွေဆိုတော့ထောင်ကျွန်တော်လည်းသိကြည့်မရအောင်သိကြည့်မရတော့မိဘလာတော့မိဘလည်းတကယ်ချင်းကိုခင်စော်ရေးကျွန်တော်ကြပြလောကမှာကြည့်မရတဲ့လူနှစ်ယောက်ရှိတယ်ဘသူတွေလဲတဲ့မျက်မြင့်မုံနဲ့မြည်ဦးမြင့်ပဲဆိုတော့ဒါဆိုကျွန်တော်တောင်းဝင်ထားပြတယ်သူရုပ်ရှင်နဲ့ဆွဲသွေးလိုက်တာနဲ့အခုဇာညိုးရတဲ့ဘဝရောက်သွားပြီးတော့ကြပြမရေးနိုင်တော့ဘူးပေါ့လေအဲ့ဒါလည်းအမှားတော့ကျွန်တော်ဖွင့်ဝေခံတာပါအမှားတော့ကျွန်တော်လက်ချက်ပါဒါပေမဲ့ तू ကလည်းခုနဘာဖြစ်လို့လဲဆိုတော့ခတ်သေးမဟုတ်ပါဘူးခုနမက်ဇလီကုန်းသားတွေကြောက်ရတယ်ဆိုတာအခုဒိတ်ကျဲနော်ဗိုလ်ချုပ်ဇာညိုးတော်မှာတက်ရေးနေတဲ့လူပေါ့နောက်သူတို့နဲ့အတူတူနော်မက်ဇလီကုန်းသားတယောက်လာပြန်ရောစောတီဘောနော်ကြပြရေးတယ်စောတီဘောသူပဲပတ်သက်လာတယ်ဒီပါလေသူနဲ့ပတ်သက်ရောက်လာတယ်ကိုရတယ်သူတကယ်ချင်းမြင်းဦးမြင့်စီမှာတပည့်ခံမြင်းဦးမြင့်မြတ်တပည့်ခံပြီးတော့သွားလျာမှာတကောက်တွေ့တယ်စောတီဘောမကြပါဘူးမြင်းဦးမြင့်ညီမကိုခိုးပြေးပါလေအဲ့တော့ဗက်ဇလီကုန်းသားတွေကြောက်ရတယ်ဆိုတာအဲ့ဒါပဲခင်ဗျာနောက်အဲ့တော့နောက်တစ်ယောက်ရှိပါသေးတယ်နော်ကျွန်တော်တကယ်ချင်းပဲကြပြရေးတာလွန်ခဲ့တဲ့အနှစ်40ကိုကဒါဖိုးသိမ့်လင်းနော်ကျွန်တော်ပြောတာဒီမဲလူကုန်းသားတွေနဲ့ကျွန်တော်ဖိုးသိမ့်လင်းဆိုတာလည်းမှာတော့ပေါ်သေးမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့မဲဇလီကုန်းသားတွေမှာဒါတာမညောင်ကြမဟုတ်ဘူးခုနဆရာမကြီးဒေါ်တန်းထေးနဲ့မောက်တဝင်းဝဲပဲတော်ပါတယ်ဒါဘိုးအောင်ကျော်ရဲ့တူရင်းပဲတော့တူရင်းတာဖိုးသိမ့်လင်းဆိုတာအခုတော့ကျွန်တော်တို့ ਨੇ ကြပြရေးတယ်လွန်ခဲ့တဲ့အနှစ်40လောက်တည်းက90ခုနှစ်တွိုက်တည်းကအခုတော့ तू ကမြန်မာ post channel မှာအတိုင်ပင်က editor ပါတန်းနိုင်ဝင်းဆိုတာဒါဖိုးသိမ့်လင်းပါပဲ तू ကလည်းခုနဩဘာနာမည်နဲ့စာရေးပါတယ်အဲ့တော့ तू ကလည်းသူ့စာပြပါတယ်ဒါမက်ဆီလီကုန်းသားဇာတိပေါ့လေဘာဖြစ်လဲဆိုတော့ကျွန်တော်ဖတ်ဆက်ပလောက်မှာနေတယ်ဘာလုပ်လဲဆိုတော့ तू ကသူတို့နားကဗလီစီယသမီးခိုးပြေးတယ်အဲ့တော့ကျွန်တော်သိတဲ့မက်ဆီလီကုန်းသားတွေကတော့ကြောက်စရာသိကောင်းတာပေါ့အဲ့တော့ခဏပြောသူတို့မလာပဲလဲမနေရဲဘူးအဲ့တော့ရောက်လာတယ်ခုနပြောပါသေးတယ်ကိုလှကိုနော်ကြပြာသမားတွေတော်တော်များများရှိတယ်မက်ဆီလီကုန်းမှာအဲ့တော့စောတေဝေါ်တို့ဒါကိုလှကိုတို့ကဆုံးသွားပြီဒီရောက်တော့ကျွန်တော်နည်းနည်းဝင်နေတာတစ်ခုရှိတယ်ဝင်နေတာတစ်ခုရှိတယ်ဆိုတော့ခုနဒီမက်ဆီလီကုန်းဆိုတာကြပြာဆရာတွေအများကြီးထွက်တယ်နောက်ကျွန်တော်တို့မြစ်ဆိုးလိုင်းနော်ဒါတက်တူကကျွန်တော်တို့ဒါပါမောက္ခဘွားနဲ့ပြင်ဆင်ယူသွားတာပါခင်ဗျာမှာအဲ့တော့ကျွန်တော်ဝိဇ္ဇာသိပ္ပံကောလိပ်ကပါမြေစိုးလိုက်ဆိုတာလေဒါမက်ဇလီကုန်းသားပဲ तू ကကျွန်တော်တို့မြောက်ကလာပြောင်းလာပြီးတော့ဝေမုံလာမှာနေတော့ကျွန်တော်တို့ ਨੇ နီးပါတယ်သူမိမနုနုကြီးဒါတက်တူဆရာမပါပဲကျွန်တော်ညီမတွေနဲ့တဒန်းနဲ့ညီမစာအဓိကနဲ့เนาะဒါကြောင်းပေးကြလာဆိုတော့သူတို့နဲ့လည်းခင်ပါတယ်အဲ့တော့မြေစိုးလိုက်ဆိုလဲကြပြာတွေရေးတယ်တော့တကူဘာသာပြန်ကြပြာစာအုပ်တွေရောဘာတွေရောအဲ့တော့ကျွန်တော်ကြည့်တာအဲ့လိုကြပြာဆရာမျိုးဆက်เนาะအဆက်မပြတ်ထွက်ပေါ်နေတယ်ဒါပေမဲ့အခုကျွန်တော်တွေ့ရတာစောဒီဝေါ်တို့မြတ်မြတ်ဘူးတို့နောက်ပိုင်းမှာကြပြဆရာမတွေ့ရတဲ့လောက်ဖြစ်သွားတယ်တော်တော်ဝင်းနေတယ်ကျွန်တော်ရောက်လို့ရှိရင်ခုနဘတ်တန်တော်သွားတယ်နော်900ဘန်းနဲ့ကျွန်တော်တို့စာကြည့်လိုက်ရှိမှာဟိုလေရောက်နေတဲ့လူကလာမိတ်ဆက်တယ်ကျွန်တော်ကြပြဆရာပါတဲ့သူ့ကြပြလေးတွေလည်းကျွန်တော်တို့ဟိုဖိုတိုစတိုက်နဲ့ကူလာပြီးလာပေးပါတယ်ပြပါတယ်ဒီမှာကျွန်တော်လိုက်စုံစမ်းကြည့်တယ်ကြပြရေးတဲ့လူများရှိသလားတော့ကျွန်တော်ကိုတော့ဒါကြပြလောကမှာတော့အထင်ကြီးအထင်တာပေါ့လေလာမိတ်ဆက်မယ်ထင်တာဘယ်သူမှလည်းလာမိတ်မဆက်ဘူးကြောက်တောင်နိုင်နေပေါ့လေအဲ့တော့ဒါပေမဲ့ခုနကျွန်တော်ခုနအားနဲ့ရှိသွားတာခုနဆရာမကြီးဒေါ်တန်းထေးတို့စာကြည့်တဲ့ရောက်သွားတယ်စာကြည့်တဲ့ရောက်သွားတဲ့အခါကျတော့ခုနမေးကြည့်ပါတယ်ကျွန်တော်ဒါကဟိုတစ်နေ့ကိုအယောက်30လောက်ငှားရတယ်ဆိုတော့ဒါမနှဲဘူးစာဖတ်ပြတတ်တော့ဓမ္မရှိပုံရတယ်ပေါ့လေဒါဆိုစာပေမျိုးဆက်မပြတ်ဘူးပေါ့လေခုနအခမ်းအနားမှုပြောသွားတဲ့ထဲမှာလည်းပါတယ်ဘိုးအောင်ကျော်အမွေဆိုတဲ့ထဲမှာဘိုးအောင်ကျော်ကစာပေအမှန်တန်ချစ်မြတ်နိုးတယ်အဲ့တော့စာပေမြတ်နိုးတဲ့ပရိသတ်တွေလည်းကျွန်တော်တို့เนาะစာပေရေးသားတဲ့လူတွေလည်းဒီမယ်ဇလီကုန်းမှာမပြတ်ရှိနေစေခြင်းနဲ့ဒါလည်းဘိုးအောင်ကျော်ရဲ့အမွေကိုလက်ဆင့်ကမ်းတဲ့နီးတနီးလိုပဲကျွန်တော်ယူဆပါတယ်ဒါပေမဲ့ကျွန်တော်ဒီထိတ်ကိုဒီဟောပြောပွဲလာဖို့ပေါ့လေရောက်လာတဲ့အခါကျတော့ဟိုမှာကလေးတွေသွားတွေ့တယ်စာအုပ်ရောက်နေတဲ့ကလေးတွေနောက်မှသူတို့ကိုကျွန်တော်ကြည့်တော့သူတို့နောက်မှလည်းဒီကြောကုန်းမှာတီရှပ်တွေမှာရေးထားပါတယ် Saturday night เนาะကျွန်တော်သိတာတော့ရင်တော့ဒါ John Travolta ပေါ့ Saturday night fever ဆိုအမှန်တမ်းကြီးတဲ့ကားပေါ့သူတို့ကလည်း Saturday night ဆိုတော့ဗာများလဲစုကားကြတာလားဆိုမဟုတ်သူက reading club တဲ့သူတို့တော်တော်စိတ်ဝင်စားသွားတယ်ကျွန်တော်လေးလဲအရန်လေးစားတယ်ကလေးတွေကိုတွေ့ပြီးမေးကြည့်တဲ့အခါကျတော့သူကဒီစနေနေ့တိုင်းမှာသူတို့တွေ့ကြတယ်
တွေ့ပြီးတော့စာပေကျောင်းတွေဆွေးနွေးကြတယ်ကြပြားတွေဖတ်ကြတယ်ကြပြားတွေရွတ်ကြတယ်ဆိုတော့ကျွန်တော်အရန်ဝင်းသာသွားတယ်မျိုးဆက်မပြတ်ပါလားသူတို့လည်းအားပေးတယ်တော့လိုအပ်တဲ့ဟာတွေလည်းရှိရင်ပြောတော့ကြပြားဦးအဲ့ဒီကလေးတွေရှိတယ်ခင်ဗျအဲ့တော့ဒီကကြုံတဲ့လူတွေကလည်းအားပေးကြပါသူတို့ကခုနချစ်စရာလည်းကောင်းတယ်တော့တပတ်ကိုတအိမ်စီလှည့်ရွတ်ကြတယ်တဲ့စုပြီးတော့အယောက်20ကျော်လောက်ရှိတယ်တဲ့ကြပြားတွေဖတ်ကြတယ်တယောက်တယောက်ပြကြတယ်ကြပြားတွေရွတ်ကြတယ်မင်းတို့စာကြည့်လိုက်လည်းဆက်သွယ်ပါတော့လိုအပ်လို့ရှိရင်လည်းကျွန်တော်အခုညီပေးနိုင်တာလေးတွေပေးပါမယ်မှာခဲ့ပါတယ်အဲ့ဒါလေးတစ်ခုကတော့ကျွန်တော်ဒီရောက်တော့ဒါဝင်းမြောက်ဝင်းသားသိရတဲ့အချက်ကလေးပါပဲเนาะအဲ့တော့ကျွန်တော်ဒီပြောမဲ့ခေါင်းစဉ်ကတော့ခုနပြောလို့ကြပြာနဲ့နိုင်ငံရေးပေါ့လေအဲ့တော့ခုနဒီကျွန်တော်တို့ဗမာလူမျိုးကတော့မှန်တဲ့အတိုင်းပြောရလို့ရှိရင်เนาะကျွန်တော်တို့လူဖွဲ့စည်းကကြပြာနဲ့ဘယ်တော့ခါမှเนาะမွေးရနေတည်တဲ့အထိเนาะကင်းကွာတဲ့ဖွဲ့စည်းမှုပေါ့ဘာဖြစ်လို့လဲကျွန်တော်တို့မွေးတဲ့ကိုကသားချော့တီးပေါ့เนาะခုနလူကလေးရဲ့အိတ်ချိတ်တန်းဗျိုင်းရှိရပြန်ဘာညာပေါ့ဒီကျွန်တော်ဒီသားချော့တင်းနဲ့ကြီးခဲ့ရတာပဲเนาะကောက်ဆိုင်တော့အလုံးလုံးတော့လဲတချင်းဆိုပြန်ရောเนาะပြိုလေးတို့ကောက်ဆိုင်ရလိုက်လာနေလီလိုက်လာရင်ရှုစင်လိမ့်မယ်ဖုံးကြော်ရည်သွေးဘာညာပေါ့လေအဲ့တော့ကျွန်တော်တို့ဒါကောက်ဆိုင်တယ်အလှလုံးတော့လဲပြောတာเนาะရှင်ပြုတော့လဲပါတာပဲကြဗျရှိုးလိုက်ရတုနဲ့ရှိုးလိုက်ရတုဆိုတာဒါကြဗျာပါပဲเนาะအဲ့တော့ကျွန်တော်တို့ဟိုစုံတော့လဲကျွန်တော်တို့ကမြောင်မင်းဦးတန်ဒါကြဗျာနဲ့ချတာဗျိုင်းတောင်ရိုက်ပြီးတော့အဲ့တော့ကျွန်တော်တို့တရားဆောက်တယ်ပေါ့တရားဆောက်လို့ရှိရင်လည်းသူကကြပြာရေးတယ်တရားဥတီမော်ကွန်းနဲ့နော်အာတာကိုစစ်သွားတိုက်တယ်နိုင်လို့ရှိရင်လည်းသူကကြပြာရေးတာပဲအာတာနိုင်မော်ကွန်းနဲ့မော်ကွန်းဆိုတာဒါမှတ်တမ်းပေါ့လေအခုဒါကျွန်တော်တို့နိုင်ငံခြားမှာအခုမှခေတ်စားပါတယ်နော် documentary poetry ခေါ်တယ်ပေါ့လေဒါကျွန်တော်တို့ဒီဗမာကြပြာမှာလွန်ခဲ့တဲ့အနှစ်3-400တွေကရှိတယ်အဲ့တော့ဒါလည်းဗမာကြပြာအတွက်ဂုဏ်ယူစရာပဲပေါ့လေဗမာကဘလောက်တိကြပြာနဲ့မလွတ်တယ်လဲဆိုရင်ခုနပြောသလိုပေါ့ဒီလေးလဲတာတောင်မှကြပြရေးတယ်เนาะကျွန်တော်တွေ့ဘူးတာတော့ဒါဘိုးတော်ဘုရားလက်ထက်ပေါ့လေဘိုးတော်ဘုရားကဘယင်ပေါ့လေဘယင်ကညသူကစီးစိမ်ခံတယ်ဘယင်ဆိုတော့လေအဲ့ဒီခေတ်ကစီးစိမ်ခံစရာတခြားသိမရှိဘူးပဲပြုတ်ကိုစီစမ်းစားနေတာပေါ့ညလာလေးတာဟာဘာဂါတို့ဘာလို့လဲစားစရာမရှိအဲ့ဒီတော့ကတော့သူကပဲပြုတ်စီစမ်းစားတာပဲအကောင်းကိုလာလေးတာမှာသူကပဲပြုတ်ကလေးစီစမ်းပဲပြုတ်ကလေးကလည်းစိတ်လိုက်တာပေါ့လေအဲ့ဒီမှာသူကပဲစားတော့ထုံးစံအတိုင်းပေါ့နော်ဘိုက်ကပွားပြီးတော့လေးလဲတာပေါ့သူနားမှာကြပြဆရာ2ယောက်ရှိတယ်အဲ့ဒီခေတ်ကနာမည်ကြီးဖိုးသူတော်ဦးမင်းနဲ့လူဦးမင်းနဲ့သူတို့က2ယောက်အမြဲတမ်းပြိုင်နေကြတာကြပြရတယ်အဲ့တော့ဘိုးတော်ဘုရားကဘယင်ဆိုတော့ခုနကွာတဲ့ဒီငါပြောတဲ့အကြောင်းအရာကိုမင်းတို့2ယောက်ကြပြအပြိုင်ဆက်ကြစမ်းတဲ့ဘာတွေပါမလဲဆိုတော့ညမှာလက်တာလည်းပါမယ်သူနောက်ဘယင်ပဲပြုတ်စားတာလည်းပါမယ်ပဲပြုတ်ကလေးစိတ်တာလည်းပါမယ်သူလေလေတာလည်းပါမယ်အဲ့တော့ခုနပထမဖိုးသူတော်ဦးမင်းကအခမ်းပိုက်အုပ်ပိုက်ပေါ့လေတွေးကြိုးပါအဲ့တော့ဖိုးသူတော်ဦးမင်းကစပြီးတော့စူတယ်အခမ်းပိုက်ကလေးပေါ့ဘဲကလေးကစိတ်လိုက်တာပြောစရာမရှိဘူးအဲ့တော့နောက်ကလူဦးမင်းကအခမ်းပိုက်ကိုအုပ်ပိုက်ကိုစူတယ်ပေါ့လေသူကဘဲကလေးစိတ်လိုက်တာပြောစရာမရှိဘူးဆိုတော့နော်ညအခါလက်တာတာကိုတော်သုံးတယ်လေပုံးကမြူအဲ့တော့ဗမာကဤပေါက်တာတောင်ကြပြာနဲ့ပေါက်တယ်အဲ့တော့ခုနနိုင်ငံရေးခုနဒီမြို့သားလွတ်မြောက်ရေးကိုလိုနီစန့်ကျင်အတွက်နယ်လှည့်တရားတွေခေါ်တဲ့အခါပါလေအဲ့ဒီလိုပဲကျွန်တော်ကြပြာသုံးရတယ်ဥမာဟိုတခင်စံတွန်းလာပေါ့လေဒါနိုင်ငံရေးတရားဟောပါတော့မယ်ဆိုရင်ဗမာတွေကလက်ကုပ်မတီးဘူးအင်္ဂလန်ကျွန်းကဘယင်ကန်တွန်းချမယ်တခင်စံတွန်းလာဟောပါတော့မယ်ခင်ဗျာဆိုဒါလက်ကုပ်ကတပြောင်ပြောင်လာအဲ့တော့ဗမာကြပြာကြိုက်ပုံပေါ့လေအဲ့တော့ဗမာကြပြာမှာလဲခုနကျွန်တော်ညီတွေကလည်းကြပြာဆရာတွေပါကျွန်တော်မကြခဏပြောတတ်တယ်ကျွန်တော်ပြောတဲ့စကားကြပြာအောင်ခေါင်းစရာလဲကြပြာနဲ့နိုင်ငံရေးပေါ့ကြပြာနဲ့နိုင်ငံရေးထိစပ်ပုံပေါ့ကျွန်တော်သိရသလောက်တော့ခုနကျွန်တော်ညီတွေပေါ့ဂျင်မီကြပြာရေးတယ်မင်းကိုယ်တိုင်ကြပြာရေးတယ်နောက်ဟိုဆုံးသွားတဲ့တာယာမင်းဝေကြပြာရေးတယ်နောက်လူလက်ရအောင်သူပါပဲနော်ရှစ်လေးလုံးကခေါင်းဆောင်တယောက်ပဲကြပြာရေးတယ်ပြုံးချိုကြပြာရေးတယ်အဲ့တော့ခုနအောင်တင်တလောကပဲကျွန်တော်တို့အောင်တင်ဆိုတာကဒီဘဂဒအတွင်းမှုပါပဲမိကိုနိုင်တို့တဲ့လူတာအခုအမေရိကမှာနေပါတယ် campaign for Burma and America ပေါ့အဲသူက director ပါတလောကသူပြီးခဲ့တဲ့လလောက်ကမှကြပြာစာအုပ်ထုတ်ဖို့ဒီမှာပို့လိုက်ပါတယ်ကျွန်တော်အမှားစာရေးပေးလိုက်ရပါတယ်သူက2013ရန်ကုန်ဆိုပြီးတော့ရန်ကုန်ငင်းကြရေးဆိုကြပြာစာအုပ်လေးထွက်ပါတယ်အဲ့ဒါတာမင်းဝေရဲ့အကူပေါ့လေအဲ့တော့အဲ့ဒီလိုပဲเนาะဒီနိုင်ငံလူငယ်နိုင်ငံရေးသမားတွေကြပြာရေးတယ်လို့ပဲကြပြာရေးတဲ့
လူငယ်တွေကလည်းနိုင်ငံရေးလုပ်ကြပါတယ်ဆိုလူစိတ်တို့ဖုံးသက်ပိုင်တို့လက်ရဝင်းတို့ဒါနိုင်ငံရေးမှုတွေထောင်ထဲကထွက်လာတယ်အဲ့တော့ကျွန်တော်ကြည့်တာကတလောကကျွန်တော်တို့ရှစ်ပူးတွေငွေတူပွဲမှာလည်းဒီစကားပြောပါတယ်ကြပြရွပွဲတွေလည်းပါတော့ဒီကြပြဆရာတွေနဲ့နိုင်ငံရေးသမားတွေမှာတူတဲ့အချက်၃ချက်သွားတွေ့တစ်ချက်ကဘာလဲဆိုတော့သူတို့ကအမှန်တရားဘက်ကရက်တည်တယ်နော်အမှန်တရားဘက်ကရက်တည်တယ်နေ့ချက်ကတော့နော်အဖိနှိတ်ခံပြည်သူဘက်ကရက်တည်တယ်၃ချက်ကတော့နော်အကျိုးစီးပွားမျှော်ကိုးမှုမရှိပဲလှုပ်တယ်ဘယ်နိုင်ငံရေးသမားမှဒါသမ္မတကြီးဖြစ်စီဝန်ကြီးချုပ်ကြီးဖြစ်စီမလုပ်ပါဘူးအဲ့တော့နိုင်ငံရေးသမားဆိုတာတိုက်ပြည်လွတ်လပ်အောင်နော်တိုက်ပြည်တကယ်မြို့သားရေးကိစ္စနဲ့ပတ်သက်လာရင်တိုးတက်အောင်လူခွေတွေရအောင်နော်လူတွေလွတ်လပ်ခွင့်တွေရအောင်ဖိနှိတ်ခံအောက်ကလွတ်အောင်ထောင်ကြတန်းကြနော်ခုနကကျွန်တော်ညီတွေဂျင်မီတို့ဦးရင်းတို့ဆိုအနှစ်20ကျော်ထောင်ထဲမှာကုန်ဆုံးခဲ့ရတာပါတက်တန်းကြပြားဆရာတွေလည်းတူလို့ပါပဲကြပြားရေးလို့ချမ်းသာသွားတယ်လို့မရှိပါဘူးเนาะသူတို့တကယ်အစီရင်ငတ်ပြတ်ခံပြီးတော့ကြပြားကိုရေးကြပါတယ်အဲ့ဒီအချက်၃ချက်မှာတူပါတယ်အဲ့တော့ဘယ်လိုတူလဲဆိုတော့ခုနပြောသလိုပဲကြပြားဆရာတွေကနိုင်ငံရေးသမားဖြစ်ပြီးတော့နိုင်ငံရေးသမားတွေကလည်းကြပြားဆရာဖြစ်တယ်အဲ့တော့ကျွန်တော်ပြန်ကြည့်တာကအဲ့နှစ်ခုကိုခြားထားတဲ့နိုင်ငံလေးကပါလေးပဲရှိပါတယ်ကြပြားဆရာတယောက်ကเนาะအမှန်တရားပေါ့လေ reality ပေါ့အရှိတရားဘက်ကိုနည်းနည်းလေးရင်းညွှန်းလိုက်လို့ရှိရင် तू ကနိုင်ငံရေးသမားဖြစ်သွားတယ်ဒါလိုပဲနိုင်ငံရေးသမားတယောက်ကလည်း beauty ဆိုတဲ့အလှတရားဘက်ကိုနည်းနည်းလောက်ရင်းညွှန်းလိုက်တာနဲ့ဟောကြပြားဆရာဖြစ်သွားတယ်အဲ့တော့ဒီနှစ်ခုကြားထဲမှာခြားထားတဲ့နိုင်ငံလေးကပါလေးပါပဲဒါကြောင့်လဲကျွန်တော်တို့ကကြပြားဆရာတွေနဲ့နိုင်ငံရေးသမားတွေကပခုံးဖက်ပြီးတော့ညီကိုတွေလိုပေါင်းနေနိုင်တာပေါ့လေအဲ့တော့ခုနဒီပွဲကိုရောက်လာတာဆိုလဲခုနနိုင်ငံရေးသမားပါမယ်နော်ဒါခုနကြပြားရေးပေမဲ့မိကိုနိုင်တို့ဂျင်မီတို့ဆိုနိုင်ငံရေးသမားလို့ပြောလို့ရပါတယ်เนาะကျွန်တော်တို့စာရေးဆရာပါမယ်ကြပြားဆရာမတမ်းမြေအောင်เนาะတကယ်လူမျိုးရေးနဲ့ပတ်သက်လို့เนาะသူလည်းစာရေးဆရာပါပဲပိုတင်ရှားတာလူမျိုးရေးကိစ္စတွေလုပ်တဲ့နေရာမှာပိုတင်ရှားပါတယ်เนาะကျော်သူရဲ့နိုင်ကိုညီမှုအသင်းမှာလည်းဒုက္ခရเนาะသူဒါ HIV နဲ့ဆုံးသွားတဲ့เนาะမိဘမဲ့ကလေးတွေအဲ့ဒါကိုစောက်ရှောက်ရေးတွေလုပ်တယ်เนาะလူစောက်ရှောက်ရေးတွေလုပ်တယ်လူမျိုးလုပ်ငန်းတွေအများကြီးလုပ်တဲ့လူပါเนาะဒါသူလဲဒါခုနပြောသလိုသူပြောမယ်ဆိုလူမျိုးသမားပေါ့ဒါပေမဲ့အားလုံးခြုံကြည့်လိုက်ရင်ကျွန်တော်တို့เนาะစာရေးဆရာပဲဖြစ်ဖြစ်နိုင်ငံရေးသမားပဲဖြစ်ဖြစ်လူမျိုးလုပ်နေတဲ့သူပဲဖြစ်ဖြစ်เนาะအများအကျိုးကိုလုပ်နေတဲ့သူတွေပရိဟိတသမားတွေပါပဲကျွန်တော်တို့ကဒီဘုံတူညီချက်ကတော့ဒါပါပဲကျွန်တော်တို့သုံးဦးလို့တော့ရောက်နေကြရင်မဲ့ဒါပရိဟိတသမားတွေဆိုတာပရိဟိတဆိုတာအများအကျိုးကိုဆောင်ရွက်တဲ့သူတွေပေါ့လေအဲ့ဒီလိုပဲကျွန်တော်တို့သဘောထားစီချင်ပါတယ်အဲ့တော့ခုနကကျွန်တော်တို့ဒီတော့ဗမာခုနနိုင်ငံရေးနဲ့ကြပြပေါ့လေကျွန်တော်ပြောချင်တာကတော့အဲ့တော့ဓမ္မနိုင်ငံရေးသမားတွေလည်းရှိတော့ကျွန်တော်ကတော့ဒါ just for joke ပေါ့လေပျော်စရာလို့ပဲပြောပေါ့ကျွန်တော်ပြောချင်တာကတော့ဗမာပြည်မှာနိုင်ငံရေးကစခဲ့တာကြပြဆရာတွေပါအာဏာရှင်စနစ်ကိုစပြီးတော့တွန်းလှန်ခဲ့တာလည်းကြပြတွေပါပဲเนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အနန္တသူရိယအမှတ်ဒါအားလုံးသိတယ်ဘယင်ကเนาะဒါခုတ်ပုံမှာဝဲထားတယ်အဲ့ဒီချိန်မှာတောင် तू ကသူတိတယောက်ကောင်းဖို့ရောက်မှု तू တယောက်တာပြက်လင်ကတာဓမ္မတာသည်ဆိုပြီးတော့ဒါဘယင်ကိုเนาะကျွန်တော်တို့ဒါကလောက်လက်နဲ့စန့်ကျင်ခဲ့တာအာနာရှင်တဦးဆမိုင်ဘယင်စနစ်ကိုအဲ့တော့တော်လာရေးအစเนาะကြပြာကလို့တောင်ပြောလို့ရပါတယ်เนาะတော်လာရေးဆက်မှာရှိခဲ့တဲ့ကြပြာတချို့လည်းဒါကျွန်တော်ဖတ်ပြခြင်းပါတယ်เนาะအဲ့တော့ဒီကျွန်တော်တို့တော်တော်ထင်ရှားတာတော့ခုနပြောသလိုပဲတို့ဒီဒါအနန္တသူရိယအမှတ်ပါပဲဒါအနှစ်80ကျော်လောက်ရှိတဲ့ဗမာစာပေတမိုင်းကျွန်တော်တို့ပြောတယ်ခဏဗမာစာပေတမိုင်းဆိုတာအနှစ်800ကျော်เนาะဒီတိုးကလေးတို့ဒါပကံပေါ့လေပကံမြတ်ကန်တို့အဲ့ဒီကြပြတွေကစလိုက်ပြီလို့ရှိရင်အနှစ်800ဒါစစ်ကြိုခေတ်ပေါ့လေစစ်ပြီးခေတ်အဲ့ဒီပတိုင်မီတိတခေတ်ကိုတော်မိုင်းဟိုပဲဆိုအနှစ်800ကျော်ရှိပါတယ်အဲ့ဒီဗမာစာပေတမိုင်းဆိုတာကြီးကိုပြန်ကြည့်လိုက်လို့ရှိရင်အမှကြပြတွေကျွန်တော်တို့တွေ့အဲ့တော့ဗမာစာပေတမိုင်းဆိုတာဗမာကြပြတမိုင်းလို့တောင်ပြောလို့ရပါတယ်အဲ့ဒီခေတ်ဆက်မှာကျွန်တော်ရဟန်းစာဆိုတွေလူစာဆိုတွေเนาะအကုန်လုံးပဲဒါကြပြတွေရေးခဲ့ကြတာပဲကြပြပုံသဏ္ဍာန်အမျိုးမျိုးနဲ့เนาะလေဂျိုတွေးဂျိုเนาะတေးတက်ရတုရကန်အဲအံเนาะလူတာเนาะအိုင်ချင်းကာချင်းเนาะအဲ့ဒါတော်တော်များများကိုကြပြအမျိုးသားမြောက်များစွာရေးခဲ့ကြပါတယ်အဲ့ဒီထက်မှလည်းခုနပြောသလိုเนาะအာနာရှင်စန့်ကြီးလက်ကျဲစန့်ကြီးအဲ့လိုကြပြမျိုးတွေအများကြီးပါပါတယ်ခုနဒါဟိုရင်းမဲ့အနန္တသူရိယအမှတ်ကြီးရဲ့ကြပြမှာပဲတော်ထေရှားပါတယ်သူဒီတယောက်ကောင်းဖို့ရောက်မှုသူတယောက်မှာပြက်လင့်ကတာဓမ္မတာသည်เนาะအဲ့တော့ရွှေအိမ်နန်းနဲ့ကျငန်းလဲခံမှတ်ပေါင်းရန်တဲ့ပျော်ဆန်ရိတ်ငိမ်စီးစိမ်မကွာမင်းချမ်းသာကသမုတ်တရားရေမျက်နာတဲ့ခဏတက်သည်ရေဘွက်ပမာတသက်လျက်သည်ဘရဲ့စီးစိမ်တော်မှာ तू ကဒါတယော်ပလိုက်တာပေါ့လေ
တပုတ်တရားပေါ်မှာထခဏတက်တဲ့ရေဘွက်ကလေးလိုပဲဆိုပြီးတော့ဒါသေကန်ဤဆဲဆဲနော်ကျွန်တော်တို့တတ်မိတ်လဲပေးထားပြီးဘကွဲအာနာတာအနားမှာစောင့်နေတဲ့အချိန်မှာအဲ့ဒီလိုဘယင်ကိုတရားပြပြီးတော့ရေးသွားနိုင်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒါခုနကိုလိုနီစက်ကြီးအမျိုးသားလွတ်မြောက်ရေးပေါ့နော်တိုက်ပွဲတစ်လျှောက်လုံးမှာအမှန်တန်ထင်ရှားတဲ့ကြပြစာစုကြီးကတော့ဒါဆရာကြီးသခင်ကိုတော်မိုက်မှာအားလုံးကျွန်တော်တို့ကဒါတော်တော်စံထားတဲ့ဆရာကြီးပေါ့လေကြပြလောကမှာဆရာကြီးလို့ပြောနိုင်တဲ့လူကတော့ကျွန်တော်သဘောပြောရမယ်ဆိုရင်ဆရာကြီးသခင်ကိုတော်မိုက်တယောက်ပဲရှိပါတယ်ဆရာဇော်ကြီးကျွန်တော်အမှန်တန်ကြည်ညိုပါတယ်ဆရာမင်းသူဝင်ဆရာကြီးဒါဆရာကြီးသခင်ကိုတော်မိုက်ရဲ့နောက်အဆက်ပေါ့လေသူတို့တော်တော်ထင်ရှားတဲ့ဆရာကြီးတွေပါပဲကျွန်တော်အမြဲတမ်းလက်အုပ်ချီနေရတဲ့ဆရာကြီးတွေပါဒါပေမဲ့ဆရာဇော်ကြီးကိုကျွန်တော်ဆရာကြီးဇော်ကြီးလို့ပြောမယ်ဆိုရင်ကန့်ကွက်မဲ့လူရှိကောင်းရှိနိုင်ပါတယ်ဆရာကြီးသခင်ကိုတော်မိုင်းလို့ပြောရင်တော့ကန့်ကွက်မဲ့လူမရှိပါဘူးတကယ်ကို तू ကခုနဒီကြပြပေါ့လေအနုပညာလိုင်းမှာဆိုရင်နိုင်ငံရေးကိုလန်ခင်ပေးခဲ့တယ်လို့ပြောလို့ရပါတယ်အဲ့တော့ तू ကလည်းခုနပြောသလိုသူခေတ်ပေါ့လေကိုလိုလီနယ်ရဲ့စက်ကြီးခေတ်တစ်လျှောက်မှာ तू ဖြတ်တန်းခဲ့သမျှနိုင်ငံရေးအတွေ့အကြုံတွေအဖြစ်အပျက်တွေကိုမျက်ခြေမပြတ်ဘဲနဲ့မှတ်တမ်းတင်သွားပါတယ်အင်မတန်လဲတာဝန်ကျေတဲ့ပုဂ္ဂိုလ်ကြီးလို့ပြောလို့ရပါတယ်ဥပမာတောင်သူလက်သမားရေးတော်ပုံပေါ့လေနော်ဆရာဆန်တပုံထတယ်အဲ့ဒီမှာ तू ကရကုံစံချစ်စရာတပည့်တို့မှာဖြစ်အုံအရဟံတစ္ဆာဂရိတွေနဲ့ဂလုံတရဏဂစ္ဆာမိကြပါတော့တော်တော်ကိုဒါပျောင်မြောက်ပြီးတော့နော်လေးနဲ့တဲ့အရေးသားပါပဲနော်ဒါဆရာဆန်ဦးစီးတဲ့ဂလုံတပုံကိုထိုင်ကြတော့ဖို့တောင်ကောင်းတယ်ဟုတ်ပါတယ်အဲ့ဒီတော့ကကျွန်တော်တို့ကဒါသနတ်ကောနော်အင်အားအမှန်တန်ကွာပါတယ်ဗြိတိရှစစ်တပ်နဲ့ဆိုလို့ရှိရင်तू ကခုနပြောသလိုသူတို့ကဒီတောင်သူလယ်သမားတွေကမခံနိုင်လုံးအားကြည့်လို့နော်လေကုန်တွေကောက်နော်လူကုန်တွေကောက်ရှိသမျှလက်နက်ကလေးတွေနဲ့နော်ဓာတ်လှန်ဆွဲပြီးတော့တော်လှန်တိုက်ခိုက်ခဲ့တယ်ဆိုတော့ဒါတကယ်ကိုတတိပြောင်မြောက်ပြီးတော့ချီကျူးတဲ့ဒါတော်လှန်ရေးပါပဲအဲ့တော့ကျွန်တော်တို့ University တက္ကသိုလ်ကျောင်းသားတွေဘိုင်းကောက်ပေါ်တပိတ်မှောက်တယ်အဲ့ဒီတော့လေဆရာကြီးကခုနပြောသလိုကျွန်တော်တို့လစ်လို့မရှိပါဘူးသူကြပြနဲ့မှတ်တမ်းတင်ခဲ့တာပါပဲခကြီးကဝေးခကြီးကပြီးမဲ့အရေးကြီးလျင်ဖြင့်သွေးနည်းရာပါစမြဲပြီမူဆရာကလည်းကွာပထမအရင်ကနဦးစီကမြမတခွင်မှာတမရရှင်ဘရင်မလူးခင်ပထတ်စင်ဒုကိုတမီမီသင်ခဲ့သမှုထီမထင်ကျောင်းတော်သားတွေရဲ့အမည်စင်ခေါင်းပေါ်ဖျားမာမမင်းတို့ဆရာကိုစရင်တို့ကထားလိုက်ပါဒါတက္ကသိုလ်ကျောင်းသားတွေခုနပြောသလိုတပိတ်မောက်တာကိုတော့မင်းတို့တော့မောက်ကြကွာငါတော့ကြောင်ထဲသွားအိမ်နေမယ်လို့မပြောပါဘူးငါထိတ်ဆိုးကပါမယ်မင်းတို့အပေါ်မှာစင်းတာတို့ထားလိုက်ဆိုပြီးတော့ဒါရဲရဲဝဲထောက်ခံပါဒါတချို့ကထောက်ခံတယ်ခုနပြောမင်းတို့လုံးကြကွာဆိုပြီးတော့တော်ရသွားအိမ်နေတဲ့လူတွေလည်းရှိပါအဲ့တော့ဒီနိုင်ငံရေးသမားတွေလည်းအဲ့ဒီခေတ်ကယာဒူးတူးကြပါတယ်ယာဒူးလူနေတာကိုလည်း तू ကဒါဟိုတတိပေးပါတယ်တတိပေးတာဘယ်လိုပေးလဲဆိုတော့တောင်ကြရီနွားနှစ်ကောင်မောရတယ်လို့ပမောင်ဘတ်ပီ9000မရတာ9000မရတာကြောက်ဆိုပြီးတော့ခုနပြောသလိုဒီ9000စားအမှတ်ပေါ့လေယာဒူးအလူရဲ့ဖြစ်နေကြတဲ့ဟာကို तू ကတယောခဲ့တာနောက်ဒီဩဝါဒကထာမှာလည်းအဲ့ဒီခေတ်ကလည်းနိုင်ငံရေးကောင်းဆောင်တွေသဘောထားကွဲကြတယ်မညီမညွတ်ဖြစ်ကြတယ်တိုင်းပြည်ကနော်ကျွန်တော်တို့အမျိုးသားညီညွတ်ရေးအရင်အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ဒါအမျိုးသားညီညွတ်ရေးရမှလွတ်လပ်ရေးရမှာပေါ့အဲ့ဒီအချိန်မျိုးမှာခေါင်းဆောင်တွေကသဘောထားမျိုးကွဲနေတယ်ဆိုတာကို तू ကဒါသိပြီးတော့မကြည့်ရနိုင်ဘူးမကြည့်နိုင်တဲ့အတွက် तू ကဩဝါဒတူကြပြားဆိုပြီးတော့ဩဝါဒဆိုတာတော့ဟိုဆုံးမညွှန်ကြားတဲ့ကြပြားပေါ့လေအဲ့တော့မညီမညွတ်ဖြစ်နေတဲ့ဒုခေါင်းဆောင်တွေကို तू ကလည်းတောင်းကြောင်နေမိသက်ကိုအခိုက်တွေမှခေါင်းဆောင်နေရှင်းတဲ့ကိုမလိုက်ပြန်တော့အရေးထိုတို့၌အခိုက်အခွင့်မဟန်အိုကွယ်ခွေးလိုကြိုက်ချင်တဲ့ဇယက်အကျင့်တန်းဆိုပြီးတော့တော်တော်ကိုပြောင်တင်းနေနဲ့เนาะဒါဆုံးမခဲ့တာပါပဲအဲ့တော့သူမို့လို့ဒါပြောရတာပါပဲเนาะတောင်လူကလည်းပြောရင်ဒါခံမှာမဟုတ်ဘူးပြောရကြောက်အောင်ဆိုတာလည်း तू ကခုနပြောသလိုတကယ်နိုင်ငံရေးလုပ်နေတဲ့လူတွေအားလုံးကသူ့လက်ထွက်သူ့တပည့်တွေကြီးပဲဒါကြောင့်လဲ तू ကဩဇာပါဝါရှိနဲ့ပြောနိုင်ဆိုနိုင်ခဲ့တာအဲ့တော့ဒါအချုပ်တန်းဆရာပြီပေါ့เนาะအဲ့တော့ခုနပြောသလိုစီပန်းနီဆရာတော်သူတို့လည်းဒါကျွန်တော်တို့တီဘောမင်းဒါပါတော်မူသွားတယ်ဆိုရင်ဒါစီပန်းနီဆရာတော်ကတော်တော်ထင်ရှားတဲ့เนาะမန္တလေးပြက်เนาะမန္တလေးပြက်တော့ရေးခဲ့တဲ့ကြပြရှိပါတယ်တော်တော်များများသိကြပါလိမ့်မယ်ကြပြလည်းတော်တော်ကောင်းပါတယ်ထီသုံးနန်းသုံးမြို့3 3ည3 3ဝဖြင့်3ရပြန်လက်3ညခေဝဲဖြစ်လာရလေတို့တတွေသည်သေတော်မှသည်အော်ကောင်း၏သူ့ကြုံဖြစ်ရတာတဲ့เนาะ
သေရတာပိုကောင်းတယ်ဆိုပြီးတော့ဒါတော်တော်ကိုရဲရဲဝံ့ဝံ့ရေးခဲ့တာပါအဲ့တော့အချုပ်တန်းဆရာဖေကလည်းခုနတပြိုင်တည်းကြပြရေးပါတယ်အချုပ်တန်းဆရာဖေဆိုတာဥပုံညာနဲ့ခစ်ပြိုင်ပါပဲသူကတော့ကျွန်တော်တို့နိုင်ငံရေးနဲ့ပတ်သက်တဲ့နော်ဟိုကြပြတွေအမြင်တွေကိုရေးတာပုံများပါတယ်အချုပ်တန်းဆရာဖေကလည်းဒီခုနကျွန်တော်တို့ထိနှံပြောက်ခဲ့တဲ့ကိစ္စဟာဗမာတွေစီကမရှိလို့သူကအဲ့တဲ့ကမြင်ပါတယ်အဲ့တော့သူကသူ့ရဲ့တေးတက်ပေါ့သူရေးတဲ့ပုံစံကတော့တေးတက်လို့ခေါ်ပါတယ်အဲ့တော့ဘလို့ရေးလဲဆိုတော့နော်မြန်မာတွေစီကံဖောက်လို့ထိနှံပြောက်ဖြစ်ပြီးမိညာထောက်အစ်စ်မိတယ်မြစ်ပလီလူမျိုးမိပြစ်လို့ဖလျှောက်သွေးသည်ခွားကောင်နေခွေးဖြစ်တော်ပြူတဲ့ခုနဟိုစီပန်းနေဆရာတော်လူပါပဲเนาะသူတို့လည်းဒါပြင်းပြင်းထန်ထန်ပြောခဲ့ပါတယ်အဲ့တော့ဒီဘက်ခေတ်ရောက်လာတဲ့အခါကျတော့เนาะဟိုဆရာတကုံတာယာပေါ့လေဆရာတကုံတာယာတို့ဆိုလို့ရှိရင်ခုနစာပေသစ်ဆိုပြီးတော့เนาะဒါလက်ဝဲဝါဒမျိုးစေ့ကိုကျွန်တော်တို့ဗမာစာပေလောကဗမာကြပြလောကမှာတော်တော်စောစောချပေးခဲ့တဲ့ဒါဆရာတွေပါပဲเนาะအဲ့တော့ခုနသူ့နောက်မှာလိုက်လာတော့ဆရာတောင်းတယ်ဆိုလို့ပေါ့ဆရာတကုံတာတို့ကအဲ့ဒီတော့ကတော့ကျွန်တော်တို့လက်ဝဲလက်ရဆိုပြီးတော့စာပေလောကမှာတိုက်ပွဲကတော်တော်ကြီးကြီးမားမားရှိပါတယ်အဲ့တော့ဟိုဒီသူတို့ပြောတာကတော့ခုန art for art shake ပေါ့လေနောက် art for poetry shake ဆိုပြီးတော့အနုပညာဒီပြည်သူအတွက်ဖြစ်ရမယ်ဆိုတဲ့ gain နဲ့အနုပညာအတွက်ဖြစ်ရမယ်ဆိုတဲ့ gain ပေါ့တော့ထင်ရှားတာကတော့ဒီဘက်ကလက်ဝဲ gain ကတော့ဆရာဦးသိပ်ဖေမင်းတို့ဆရာတကုံတာတို့ပါပဲเนาะဒီနောက်ပိုင်းဆက်လာတော့သူတို့မွေကိုဆက်ခံတာကဒီဆရာအောင်လင်းတို့ဆရာရောင်ဘတ်ဆွေတို့ဒီလက်ရ gain သမားတွေကတော့ဆရာတင့်တယ်တို့ဆရာဥတာတို့ပါသူတို့ကတော့လက်ရ gain သားတွေပေါ့သူတို့တော့ဆက်ခံတော့ဆရာတက်တုတ်ဖုံးနိုင်ပေါ့လေအဲ့ဒီတုန်းကတော့ဒါအနုပညာသည်ပြည်သူအတွက်ဖြစ်ရမယ်အနုပညာသည်ပြည်သူအနုပညာအတွက်ဖြစ်ရမယ်ဆိုတဲ့အယူဆတွေပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ခဲ့မှုပါတယ်အဲ့ဒီအချိန်ကဒါဆရာခုနတကုံတာယာကဒီစာပေတဲ့လမ်းကြောင်းကိုစပြီးတော့ဖောက်ပေးခဲ့တာပါဗမာစာပေလောကမှာအဲ့ဒီမတိုင်ခင်ကတော့ကျွန်တော်တို့ဟိုဆရာဇော်ကြီးတို့ရဲ့ခစ်ဆန်းပေါ့လေခစ်ဆန်းဆိုတာကတော့သူက romanticism ပေါ့ romanticism တော့ကျွန်တော်တို့ဗာလေဆရာဇော်ကြီးကတော့ဘဝအလွမ်းဘဝအမောဝါဒလို့သူကဒါညှို့ပါတယ်ဘာသာပြန်ပါတယ် romantic ကိုသူကတော့တဘာဝဘွဲ့ပါပဲเนาะ naturalism လို့လည်းခေါ်တယ်ဟောတဘာဝဘွဲ့ကိုပဲသူကအဖွဲတွေများပါတယ်လူတဘာဝအဖွဲပေါ့အဲ့ဒီတော့လူဒန်းစားအမြင်မပါပါဘူးဆရာတကုံတာတို့ခစ်ကြမှာเนาะအဲ့ဒီမှာကျွန်တော်တို့ကဗိုလ်ချုပ်အောင်ဆန်းတို့ကအစပေါ့လေဒီចောင်းသားလူငယ်တွေကလည်းလက်ဝဲဝါဒကိုလေ့လာတယ်လက်ဝဲဝါဒကိုလေ့လာရင်လည်းလက်ဝဲဝါဒယူဆတွေကစာပေလောကတွေကိုစိတ်ဝင်လာတာပါပဲအဲ့တော့ဒါဆရာတကုံတာယာပေါ့လေသူနောက်ဆက်ခံတာကတော့ဆရာတောင်းတယ်စီပေါ့ဆရာတောင်းတယ်စီတို့ကြတော့ဒါသူတို့ကပြည်သူကြပြာဆိုပြီးတော့အဲ့ဒီနာမည်နဲ့သူတို့ကလှုပ်ရှားပါတယ်အဲ့ဒီနောက်ပိုင်းမိုးဝေခေရောက်လာတဲ့အခါကျတော့တော်လန်ကြပြာပေါ့တော်လန်ကြပြာဆိုတာတော့ကိုသိန်းအောင်ခိုင်တို့ကိုလေးအောင်တို့နောက်ကြတော့နိုင်ငံတကာကြပြာပေါ့လေအဲ့ဒီအထိရောက်လာပါတယ်နောက်ပိုင်းမှာအဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့တော်တော်များများကပြန်ကြည့်မယ်ဆိုလို့ရှိရင်60နှစ်နောက်ပိုင်းမှာဒါမဆလာကเนาะကျွန်တော်တို့စစ်တပ်ကအာဏာသိမ်းလိုက်တယ်မဆလာပါတီထူထောင်လာတဲ့အခါကျတော့ကျွန်တော်တို့မှာဟိုဘက်ပိုင်းကเนาะရှိခဲ့တဲ့စာပေလွတ်လပ်ခွင့်တွေလုံးဝစိတ်သုံးသွားပါတယ်စိတ်သုံးသွားတယ်ဆိုတာကျွန်တော်တို့ဥနုလက်ထက်ကဆိုလို့ရှိရင်ဖဆပလလက်ထက်ကအရှိတော်အာရှမှာစာပေလွတ်လပ်ခွင့်ရှိတဲ့နိုင်ငံကဗမာနိုင်ငံပေါ့လေထိတ်ဆုံးရဆိုပြီးတော့ကူစံထားရတဲ့နိုင်ငံမှာအဲ့တုန်းကသမရလည်းသမရမကြိုက်ရင်ရေးတယ်ဝင်ကြီးလည်းဒါပြည်ထဲဝင်ကြီးဆိုတာအချုပ်ပဲဥကြော်ငင်းဦးတရင်စာတပါတယောက်ကပြောတဲ့ဒါဟိုရင်းပေါ့ဘိုးချုပ်ဦးခေကကြော်ငင်းမင်းငါညီငယ်ပါသေးတယ်လို့ပြောတာပေါ့လေအဲ့တော့ဒီလိုသုံးညုံတဲ့ဆိုရင်ဒါအချုပ်ထဲအောင်ထွက်ရမှာပေါ့ခုခေတ်ဆိုအဲ့တော့ဒါပြည်ထဲဝင်ကြီးတော့အဲ့လိုရေးတယ်ဥနုဆိုလဲဒါအပြိုင်ဆိုင်တယောတာပဲဥနုနဲ့ဒါတီမြဲတဲ့တန်ရှင်ကွဲကြပြဲကြတဲ့ခါကျတော့ရန်ကုန်ဘတ်ဆွေကဒါဥကြော်ငင်းတို့ဥပတ်ဆွေတို့ဘက်ကပေါ့လေအဲ့တော့ခုနဘယ်လိုရေးလဲဆိုတော့ရန်ကုန်ဘတ်ဆွေကကိုကြီးကောင်းဆိုပြီးတော့ဥနုကိုတယောပြီးရေးပါတယ်เนาะတကြီးအနေနဲ့ပေါ့လေရွာတရားတကြီးအနေနဲ့အဲ့တော့အဲ့ဒါမှလည်းဒီဆွဲတဲ့ဥပိုင်လေးကစညနေဖုံးပုံကဥနုပုံကိုပြပြတတကိုဆွဲထားတာပါပဲဒါပေမဲ့ဒီဥနုကရေးယူလေးမရှိပါဘူးဒါပေမဲ့အဲ့ဒီခေတ်ကရေးယူတာရောမရှိဘူးလားဆိုတော့ရှိပါတယ်။ဘာဆရာဗမော်တောင်တို့ဆိုရင်ခဏအေးယူခံရပါတယ်။ဦးနုတို့ဘာလို့ဆိုတာဒါသဘောထားကြီးတယ်ပေါ့လေ။သူတို့က personal ကြ
ဒါသူတို့ရေးလာလို့ရှိရင်ဒါတဦးချင်းတဲ့သဘောနဲ့လည်းဆိုင်နေပေါ့သူတို့ကအရေးယူမှုမရှိပါဘူးဒါပေမဲ့ဆရာဗမော်တင်အောင်တို့နော်ဆရာမြတ်တန်းတင်တို့အဲ့ဒီခေတ်တည်းကဆရာအောင်လင်းတို့ဆိုလဲခဏခဏမပြေတော်သားခေခင်ဦးတို့လိုဝတ္ထုမျိုးပေါ့လေတပုံကြီးလိုဝတ္ထုမျိုးနဲ့ဒါထောင်ကြတန်းကြကိုကျုံပို့ခံအဲ့ဒါတွေရှိခဲ့ပါတယ်အဲ့ဒါတော့အစိုးရကနော်သူရေးယူတာပေါ့အစိုးရကိုအကြည်ညိုပြက်အောင်ရေးမှုနဲ့အဲ့ဒီပြဿနာတွေရှိပေမဲ့ကျွန်တော်တို့စာပေစစ်ရေးဆိုတာမရှိတော့လွတ်လွတ်လပ်လပ်ရေးနိုင်ပါတယ်ရေးပြီးတော့မှစာအုပ်ဆိုင်ပေါ်ဆိုင်ဟာစာအုပ်ကရောက်သွားတော့မှနော်အဲ့တော့သူတို့လည်းဖတ်ပြီးတော့မှဒါစာအုပ်ကိုလိုက်သိရင်စာရေးဆရာကိုဖမ်းရစီရလောက်တာပါဒီနောက်ပိုင်းတစ်ခေတ်ရောက်လာတဲ့အခါကျတော့ဒီမဆလာခေတ်ကစပြီးတော့စာပေစစ်ရေးရုံးဆိုတာဒါပေါ်လာပါတယ်နောက်ဆုံးဒီစာပေစစ်ရေးရုံးမှာအုပ်ချုပ်သွားတဲ့ဦးတင့်ဆွေကိုယ်တိုင်ကသူ့အတူပဲဒါအားလုံးအများပြောနေတာကြားတော့သူလည်းဖွင့်ရဝန်ခံသွားပါတယ်စာပေကင်ပေတိုင်ရုံးဆိုပြီးတော့ကင်ပေတိုင်ဆိုတာအမရန်ဆိုတဲ့ဂျပန်ခေတ်ကစစ်ပလိတ်တွေပေါ့လေအဲ့တော့သူတို့ကမတင်ကားတဲ့လူခေါ်ပြီးတော့ရင်နွေးဘူးနဲ့လောင်းလက်သေးကုန်ခွာအဲ့လိုလုပ်တဲ့ဟာပေါ့အမှန်တော့အဲ့ဒီကျွန်တော်တို့ဘာမှရှိတဲ့ဝန်ကဘာလမ်းတွေကသူတို့စာပေစစ်ရေးရုံးလှုပ်ထားတဲ့နေရာကြီးကလည်းအရင်တော့တကယ့်ကိုဂျပန်ကင်ပေတိုင်ရုံးကြီးပဲအဲ့တော့ဒါကခုနအတိတ်နိမိတ်လို့ပြောလို့ရမလားမသိဘူးအဲ့တော့နှစ်90လုံးပေါ့ဗျာကျွန်တော်တို့ဒါလက်ထက်တော်ကြီးကာလလက်ထက်တော်လေးကာလလို့ခွဲပြောလို့ရပါတယ်ဒါဘုံနေဝင်းတို့ရဲ့ဒေါ်လာရေးကောင်စီခေတ်ပေါ့နောက်ကြတော့ဒီနဝတခေတ်ပေါ့အဲ့ဒီခေတ်ကအနှစ်90ကျော်ကြာပါတယ်အဲ့အနှစ်90ကျော်လုံးကျွန်တော်တို့ကြပြားတွေကဖိနှိပ်ခံခဲ့ရပါတယ်ဟောကြပြားဆိုလို့ရှိရင်ကျွန်တော်တို့အပုတ်လိုက်ဖြုတ်တယ်ဒီပုတ်တွေဖြဲပါဖြတ်ပါငကောကတော့ဘာလုပ်လဲဆိုတော့သူကအမဲတွေပိတ်လွတ်တယ်အမဲတွေပိတ်လွတ်လိုက်တဲ့အခါကျတော့ကြည့်တဲ့လူတွေကသိတယ်ဒါစင်ဆာလောက်ထားပါလားဖတ်လို့မှမရတာအမဲကြီးတွေကိုအဲ့ဒီကကျတော့သူတို့ကဖြဲခိုင်းတယ်နောက်ပိုင်းကျတော့ဖြဲပြီးပေးရတယ်ဖြဲတော့လေခုနနောက်ကျတော့သူတို့ကပြောပြအောင်ဖြဲတဲ့အခါကျတော့စာမျက်နှာကြော်သွားတာကြော်သွားတဲ့အခါကျတော့ဒါစင်ဆာလုပ်တယ်လို့စင်ဆာလာလုပ်တယ်သူတို့ကစင်ဆာလုပ်တယ်လို့လေသူတို့ကအသိမခံကြည့်ဘူးအဲ့ဒီကကျတော့အစ်စ်ပြန်ရိုက်ရတယ်အစ်စ်ပြန်ရိုက်ရတယ်ဆိုတော့ဒါစက်ကူတို့ပိုးလဲနာတယ်ဒီနစ်နာဆုံးရှုံးမှုတွေအများကြီးရှိတယ်နောက်ပိုင်းကျတော့သူတို့ကအဲ့တော့တင်ထုတ်ဖြစ်သွားတယ်အားလုံးမထုတ်ဝေခင်မှာအရင်တင်ပါတင်ပြီးတော့မှအဲ့ဒီမှာသူကဖြတ်တော်တာဒီကြပြားတော့မသုံးရဘူးဒီဝိထုတော့ဒါပယ်တယ်ပေါ့လေသူတို့ခွင့်ပြုချက်ရမှာပဲကျွန်တော်တို့သုံးရပါတယ်အဲ့တော့လူလူရှိရောက်လာပြီးလူလူဖတ်ရတာကတကယ်ကျွန်တော်တို့ရေးချင်တဲ့ဟာတွေမဟုတ်တော့ဘူးသူတို့ဖြတ်တောက်ထားတဲ့ဟာတွေသူတို့မြင်စေချင်တာတွေလောက်ပဲကျွန်တော်တို့မြင်ခဲ့ရတယ်အဲ့ဒါကြီးနဲ့ကျွန်တော်တို့ကအနှစ်90လောက်နေခဲ့ရပါတယ်အဲ့တော့အခါအဆုံးကတော့ကြပြားဆရာတွေပေါ့လေအဲ့တော့ဘာဖြစ်လဲဆိုတော့ဒီကိစ္စတွေနဲ့ပတ်သက်လို့ကျွန်တော်ကတာမဏိမိုးကောင်းကင်ကြီးအောက်မှာဆိုပြီးတော့เนาะကျွန်တော်တို့ကြပြားဆောင်းပါးလေးတွေရေးနေပါတယ်လှိုက်တဲ့မဂ္ဂဇင်းမှာပြီးခဲ့တဲ့လစပြီးပါတယ်အခန်းဆက်အနေနဲ့ရေးမှာပါစောင့်ဖတ်လို့လည်းရပါတယ်ကြပြားတွေဘလို့အဖြတ်တောက်ခံခဲ့ရတယ်ဆိုတဲ့အကြောင်းလေးတွေပေါ့လေအဲ့ဒါလေးတွေလည်းကျွန်တော်ရေးနေပါတယ်အဲ့တော့အဲ့ကြပြားရေးုံနဲ့အဲ့ဒီခေတ်မှာเนาะအခုတော့ဒါနိုင်ငံရေးလို့ထောင်ကြတယ်ပေါ့ဒီအဲ့ဒီခေတ်မှာကကျွန်တော်တို့ကြပြားရေးလို့ထောင်ကျသွားတဲ့လူတွေကျွန်တော်တို့အများကြီးပဲကျွန်တော်တို့တကယ်ချင်းရွှေရတောင်ကိုအဲ့တော့ကြပြားဘယ်လိုရေးလဲဆိုတော့သူတို့ကအဲ့လိုပုံတိတ်ဖော်ပြလို့မရတော့ဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ကလက်ရေးမြင်ကူးစာအုပ်ကလေးတွေလုပ်ပါတယ်ကိုယ့်အကူဖျောင်းမှာရေးတယ်ဖျောင်းမှာရေးပြီးတော့ guest standard နဲ့လှည့်ပါတယ်လှည့်ပြီးတဲ့အခါကျတော့ကျွန်တော်တို့က live ဝီဖတ်တယ်အဲ့ဒါလည်းဖမ်းတာပဲဖမ်းတယ်ဆိုတော့ကျွန်တော်တို့အဲ့ဒါရွှေရတောင်ကုတ်တို့တူနဲ့တန်ကြပြားစာအုပ်နဲ့ရွှေရတောင်ကုတ်တို့အုပ်စုထောင်ကြပါတယ်နောက်ကောက်နယ်ကနောင်တို့အုပ်စုဟင်္ဒရာအုပ်စုပဲဟင်္ဒရာအုပ်စုကဆိုလို့ရှိရင်တော်တော်များပါတယ်10ယောက်လား12ယောက်လားအတွဲလိုက်ကိုကြနောက်မောင်နီညွန်းဒလာတို့အုပ်စုအဲ့တော့ဝင်းလက်နောက်ဝင်းလက်ဆိုလို့ရှိရင်တော်တော်ထင်ရှားပါတယ်ရှုထောင့်ဂျာနယ်မှာသူပါတဲ့နော်မျက်လက်ဆရာလင်မယားဆိုတဲ့ကြပြကြောင့်နော်သူဒါရှုထောင့်ဂျာနယ်အက်ဒီတာဦးဝင်းခက်လည်းအဖမ်းခံရပါတယ်ဝင်းလက်လည်းအဖမ်းခံရပါတယ်ထောင်ချတယ်ရှုထောင့်ဂျာနယ်လည်းအပိတ်ခံအဲ့တော့ခုနဖြစ်ပုံကဒါမျက်လက်ဆရာလင်မယားဆိုတာဝင်းလက်ကြီးရလဲကျွန်တော်တို့ဥနေဝင်းတို့လင်မယားကိုစောင့်ချိတ်ရေးထားတာပေါ့အဲ့ဒီခေတ်တုန်းကတော့ခုနပြောသလိုစဉ်းစားမတင်ရသေးဘူးတကယ်လို့သူတို့ညှိတယ်ထင်လို့ရှိရင်အဲ့ဒီကြပြားစာရွက်ကိုဖျဲရတယ်ဖျဲပြီးသူတို့အထက်ကကြတော့ခုနဖျဲတဲ့အခါကျတော့စောင်ရင်9000ရိုက်တယ်ဆိုသူတို့ကိုကျွန်တော်တို့ကစောင်ရင်9000တီတီအဲ့9000ကိုရည်ယူတယ်ရောလို့မရအောင်အဲ့ဒီတော့ခက်တာရှုထောင့်ဂျာနယ်ကလည်းအချိန်မီထွက်ဖို့အရေးကြီးတယ်ရေးကြီးတော့တိုက်ကကြပြားဆရာတွေကိုခေါ်ပြီးတော့ဖျဲခိုင်းတာပေါ့ကုကြီးခိုင်းတာပေါ့ကြပြားဝိုင်းဖျက်ကြရင်အုပ်ရီ5000ဆိုတော့အဲ့တော့ဖျဲပြီးရင်ကြပြားဆရာတွေကအဲ့ဒါကိုကိုလွယ်ရီတဲ့ကိုထည့်ပြီးလမ်းပေါ်လဲရောက်ကိုရှောက်ဝေရောအဲ့ဒီမှာပြဿနာတက်တော့တာပြဿနာတက်တော့အဲ့ရှုထောင့်ဂျာနယ်လည်းအပိတ်ခံရပါတယ်ကိုဝင်းခက်လည်းဒါအဖမ်းခံရတယ်ကိုဝင်းလက်လည်း
ဖန်းခအဲ့လိုအမှုမျိုးတွေကျွန်တော်တို့ဒါအများကြီးရှိတယ်ပေါ့လေဗမာကြပြဆရာတွေကအဲ့တော့ကျွန်တော်ပြောချင်တာကတော့ဒါကတော့ကျွန်တော်ခုနပြောတဲ့ခစ်ပေါ်ခစ်ပြိုင်ကြပြဆရာတွေဟာအပြီးဆုံးသေးတဲ့တိုက်ပွဲတွေပေါ့လေဒါဒီမိုကရေစီရေးတိုက်ပွဲပေါ့နော်ခုနတကယ်လူခွေတိုက်ပွဲတွေကိုဆက်ပြီးဆင်နွှဲနေကြတော့မှာပဲအဲ့ဒီဆင်နွှဲနေတဲ့တိုက်ပွဲတွေကိုနော်ကျွန်တော်စပြီးတော့သွေးတဲ့ခင်းပေးခဲ့တာဘိုးအောင်ကျော်ပါပဲဘိုးအောင်ကျော်ရဲ့ဒါကျေးဇူးတွေကတော့ကျွန်တော်တို့ဒါဘယ်လို့မှမေ့လို့မရတဲ့ကျေးဇူးတွေခုနကိုအောင်ဟိုကျွန်တော်တို့ကိုထိန်နေလဲပြောသွားပါပြီနော်သူ့အမွေကိုဆက်ခံနိုင်မှုဒီကလူငယ်တွေတပြည်လုံးကလည်းဆက်ခံရမှာပါဒီကွက်ကွက်ကလေးနော်မယ်ဇလီကုန်းအုပ်စုကလည်းဆက်ခံရမှာမဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်လည်းဆက်ခံမှုစ조사နေပါတယ်အဲ့တော့ဒါကကျွန်တော်တို့ဒီဆက်ပြီးတော့မပြီးဆုံးသေးတဲ့တိုက်ပွဲပေါ့လေလူ့အခွင့်အရေးတိုက်ပွဲဒီမိုကရေစီတိုက်ပွဲကိုဆင်နွှဲနေတာဟာဘိုးအောင်ကျော်ကိုကျေးဇူးခုနဆက်ရရောက်တယ်လို့ပဲကျွန်တော်ဒါယူဆပါတယ်အဲ့တော့ဒါနောက်ဆုံးအနေနဲ့တော့ကျွန်တော်ကြပြလေးတစ်ပုဒ်ဖတ်ပြခြင်းပါတယ်အဲ့ဒါဟိုခုနကျွန်တော်ဟိုမှာတော့ဖတ်ပြီးပါပြီဘိုးအောင်ကျော်တန်းကြီးဆိုတဲ့ကြပြလေးပါကျွန်တော်တို့အင်မတန်လေးစားတဲ့နော်ကိုလေးအောင်သူလည်းကွယ်လွန်သွားပါပြီသူကကြပြလေးတစ်ပုဒ်ဘိုးအောင်ကျော်ကိုဂုဏ်ပြုတဲ့အနေနဲ့ရေးပါတယ်ဘိုးအောင်ကျော်တန်းကြီးဆိုတဲ့ကြပြမနေ့ကကျွန်တော်တို့ဒါဖျားပေါ်မှာလုပ်တဲ့အခမ်းအနားမှာလည်းကျွန်တော်ဖတ်ပြပြီးပါပြီခုဒီကိုထိန်လေးကတောင်းဆိုလို့ပါအဲ့တော့သူကဘာဖြစ်လဲဆိုတော့ကျွန်တော်ပြောမဲ့ခေါင်းစဉ်ကခုနကြပြနဲ့နိုင်ငံရေးဆိုတော့ဒီကြပြလေးထပ်ဖတ်ပြပါဗျာတဲ့ဟောမုံကဝယ်စားတဲ့ကမှာခင်းရီတောင်းတယ်လို့ပေါ့လေသူကလည်းအဲ့ဒါတောင်းတယ်အဲ့နဲ့ကျွန်တော်လည်းဟုတ်ပါပြီကျွန်တော်ဖတ်ပြပါမယ်ဒီထဲမှာတော့အ ਨੇ ကပွဲကိုမတက်ရောက်ခဲ့တဲ့လူတွေလည်းရှိမှာပေါ့လေအဲ့တော့ဒီလူတွေလည်းနားထောင်အောင်ဆိုတော့ကျွန်တော်ဖတ်ပြပါမယ်အဲ့တော့ဘိုးအောင်ကျော်တန်းချင်းမှာကြပြကနော်တင်းတင်းကြိုက်ထားတဲ့ငါရဲ့နှခမ်းဟာဗျံကနေကွဲထွက်ပြီးသွေးအဆက်ဆက်စီးလိမ့်လာတယ်ငါအန်ကိုကြိတ်ပြီးလက်သီးကြစ်ကြစ်ဆုံးမိတယ်ဒီနေရာမှာရဲဘော်ဟာကြဆုံးခဲ့တယ်ကတ္တရာလမ်းကိုခွာရာဇဝင်ရေးရသုတေသနလုပ်ရင်ရဲဘော်ရဲ့ဂုဏ်မှုကိုတွေ့ရမယ်ရဲဘော်ရဲ့သွေးဆက်ကိုတွေ့ရမယ်ဘသူညှင်းနိုင်တယ်လဲစီးစင်းခဲ့တဲ့ရဲဘော်ရဲ့သွေးတွေအကြောင်းစပါတာကတ်ရဲ့ဂုံရောင်ကုန်းပေါင်တပုံဂလုံးဆရာဆန်ငွေရင်ဘန်ထရိုင်အတိုင်းမသိသောချီကွေပါတာစသောအာဇန်နီထောင်တောင်းတို့နဲ့အတူတရားတဲ့ပြည်သူတွေရဲ့တိုက်ပွဲမှာရဲဘော်ဟာသွေးဟာหนีရဲခဲ့တယ်သူတို့ကရဲဘော်ရဲ့ဂုံထူးထူးကိုဖော်ကျူးဖို့ညှင်းဆန်နေကြတယ်ဘသူတွေရှိအောင်မှလဲရဲဘော်မုန်းတဲ့သူတွေသူတို့မုန်းတာကိုရဲဘော်ကစိမ့်ကားတဲ့ပြုံးနဲ့ပြုံးမှာပဲယုံတယ်ပြည်သူချစ်တဲ့အာဇာနည်နှစ်ဟာဘယ်ခေတ်မှမဆိုနှုတ်ပြစိမ့်လန်းတယ်ဘိုးအောင်ကျော်ရဲဘော်ဒီနေရာမှာတို့ဟာရဲဘော်ကိုအချိန်ချင်းဂုဏ်ပြုတယ်ဘိုးအောင်ကျော်ရဲဘော်ဒီနေရာမှာတို့ဟာစာရွက်တွေဝေဘူးတယ်ရဲဘော်ရဲ့အခန်းဆက်တိုက်ပွဲရဲဘော်ရဲ့တရားတဲ့တိုက်ပွဲအကြောင်းဒီနေရာကိုလာပြီးရဲဘော်စီစဉ်ခဲ့တဲ့หนีရဲတဲ့သွေးဆက်တွေပေါ်မှာငါဖြူပတ်ဖြူရော်တဲ့မျက်ရည်နဲ့သူရတတ်တိမဲ့တဲ့ရှိုက်တန်နဲ့ရဲဘော်ရဲ့ဂုံခန်းခန်းကိုညစ်တွန်းအောင်ငါမလုပ်ဘူးကြပြတပုတ်ဟုတ်တယ်ငါကြပြတပုတ်ရဲဘော်ရဲ့ဂုံကိုဖော်ထုတ်ဖို့ကြိုးပမ်းတဲ့ကြပြတပုတ်လက်ခံမှာရဲဘော်အော်ဟစ်ပြီးငါပန်ကြားတယ်ဒီကြပြဟာငါကြပြမဟုတ်ဘူးပြန်ညင်းပြရစီဖတ်ကြည့်စမ်းလေစီးထတဲ့သွေးဆက်တွေရဲ့ဘသူသွေးလဲရဲဘော်ရဲ့ပူနွေးတဲ့သွေးတွေမချောက်သေးတဲ့သွေးတွေအိုရဲဘော်ရဲ့သွေးဆက်ဆက်နဲ့ရဲရဲလက်လက်တီရှက်ထားတဲ့ရဲဘော်ရဲ့ကြပြပါပဲရေးသူကမောင်လေးအောင်ဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်那呀，我为了想吃你来呢，谁还是三个？哎，你那有几个？你想多少人家还白是？